အားလုံးပဲမင်္ဂလာပါဒီနေ့ကျတော့ကျွန်တော်တို့ဒီတစ်ပတ်လေးပြည့်ခဲ့ပြီเนาะတစ်ပတ်ကျတော့ကျွန်တော်တို့တော်တော်အောင်မြင်မှုရခဲ့လို့ပြောရမယ်เนาะတစ်ပတ်စာကတ်တွေလည်းကျွန်တော်တို့ထုတ်ထားတဲ့တစ်ပတ်စာကတ်တွေလည်းကျွန်တော်တို့အကုန်လုံးရတယ်เนาะပြီးလို့ရှိရင်ကျွန်တော်တို့အပိတ်နေတွေလည်းရှေ့အောင်ခဲ့เนาะလေးကွက်ထင်းနဲ့ဝီဒီယိုတွေမှာဝင်ကြည့်ကြပါကျွန်တော်ရဲ့ channel ကအသစ်ဖြစ်တဲ့အတွက်ကျွန်တော်အားပေးကြပါဦးเนาะအခုကျွန်တော်တို့ကဒီ29ရက်ကနေ29ရက်10လကနေကျွန်တော်31ရက်10လ2025အထိကိုတပတ်စာခံမှန်းမှာဖြစ်ပါလေเนาะတပတ်စာခံမှန်းတဲ့အချိန်မှာကျွန်တော်ဘယ်လိုခံမှန်းမလဲဆိုတော့ကျွန်တော်အခုဒီဗီဒီယိုမှာပဲကျွန်တော်ရဲ့တပတ်စာကတ်တွေကျွန်တော်ရှင်းပြမယ်เนาะတပတ်စာကတ်တွေကကျွန်တော်အခုဒီထုတ်ထားတဲ့တရားတပတ်စာကတ်တွေဖြစ်ပါတယ်เนาะတပတ်စာကတ်29ရက်ကနေကျွန်တော်31ရက်နေ့အထိကျွန်တော်လာနိုင်တဲ့ဟာကကျွန်တော်အင်္ဂါမကြုံမှာကျွန်တော်ခွန်ပတ်တီเนาะအင်္ဂါမကြုံမှာခွန်ပတ်တီလာမယ်ပြီးလို့ရှိရင်ကျွန်တော်အခွေဆိုရင်ကျွန်တော်ဟုမကြုံအခွေဆိုရင်တရားလာမယ်เนาะတရားရဲ့ပြီးလို့ရှိရင်နေရအတွင်း303ပေးဆိုတရားအရင်ဘက်ကเนาะကျွန်တော်ဒီတပတ်စာကတ်ကအခုမှ channel တစ်ဖြစ်လို့เนาะမပေါက်ဘူးဆိုရင်မပေါက်ဘူးထင်ရင်ကျွန်တော်တင်ခဲ့တဲ့ channel မှာပြန်ပြီးမှရှာကြည့်ဝင်ကြည့်လို့ရအောင်เนาะအဲကြောင့်ကျွန်တော်အခုဒီအင်္ဂါမကျော်ပတ်တီဆိုတဲ့ခွန်เนาะဒီမှာလဲ1ခွန်34เนาะတရားအခွေဒါ break ဖြစ်တယ်เนาะပြီးလို့ရှိရင်မွေးကွက်ကကျွန်တော်တို့ဒီခွန်နဲ့ပတ်သက်တာပဲပေးထားအတွက်ပေးထားเนาะဒီမှာ6ခွန်ဒါမွေးကနဒီခါတော့အားကောင်းတော့เนาะကျွန်တော်ထွက်နိုင်တယ်ပြီးလို့ရှိရင်ကျွန်တော်စုဖို့မှာဖြစ်ကျွန်တော်က303ကိုเนาะစုဖို့ပြပြီးလို့ရှိရင်တကယ်တပတ်စာမှာလာနိုင်တဲ့ဟာတွေပဲเนาะတရားတွေကကျွန်တော်ဒီများတာမို့เนาะတရားကတွက်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ဒီဟာခွန်နဲ့ပတ်သက်တာတွေပဲเนาะခွန်နဲ့ပတ်သက်တာတွေအဓိကအဲဆိုကျွန်တော်တို့ဘေးဟာထိုးရမလဲဆိုရင်ခွန်နဲ့ပတ်သက်တာတွေပို့ပြီးမှထိုးရမှာเนาะဒီမှာကတရားတွေနည်းနည်းလေးပဲတရားတွေမယုံရင်ခွန်နဲ့ကိုပြန်ကြည့်ခြုံကြည့်လိုက်เนาะပฏิပတ်မဲ့လို့ပฏิပတ်အခွေလိုက်တယ်လို့အခွေbreak ဆိုရင် break ပြီးရင်မွေးကနန်းဆိုရင်လည်းဒီသုံးလုံးကထိုးပဲပေါ့เนาะပြီးလို့ရှိရင်လာတဲ့ဟာကဒီမှာ339ပါတယ်339 break တရားတစ်ချိန်လာမယ်เนาะကျွန်တော်တပတ်စာခံမှန်းမယ်ဆိုရင်တရားတစ်ချိန်2ချိန်3ချိန်4ချိန်5ချိန်စာတော့ဒီမှာပါနေเนาะ5ချိန်စာပါနေเนาะအဲဆိုရင်တပတ်စာကပ်ဖြစ်တယ်เนาะတရားကျွန်တော်တပတ်စာကပ်ပြီးပြီဆိုရင်ကျွန်တော်အခုဒီဘက်အတွက်ဘာတွေဖြစ်နိုင်လဲဆိုရင်ကျွန်တော် side to side ရှာတွေ့ထားเนาะ side to side ဆိုတာမျိုး side ကြည့်တော့မဟုတ်ဘူးကျွန်တော်ဒီနားမှာကြည့်မယ်เนาะကျွန်တော်အခုကကျွန်တော်တောက်ကြနေမှာကျွန်တော်ဘာကြသွားလဲဆိုရင်ခွန်တိရပြီးလို့ရှင်1နှစ်ရတော့ကျွန်တော်တောက်ကြနေမှာဒီအပိတ်နဲ့ထိတ်ကတူနေကနန်းတူနေအတွက်ကျွန်တော်တို့နောက်တစ်ပတ်မှာဘာကြနိုင်လဲဆိုဒီကလန်ဒါမှာချက်ကြည့်မယ်เนาะကလန်ဒါမှာကျွန်တော်တို့ရှာကြည့်တဲ့အချိန်မှာဘာဖြစ်နေလဲဆိုရင်ဒီမှာကိုဘုံတူတယ်เนาะဘုံတူဆိုတော့ပြန်ကြဆိုတာလားเนาะဒီပတ်ထေးကနန်းကနောက်တစ်ပတ်မှာအမြဲတမ်းပြန်ကြเนาะပြန်ကြရဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာကြည့်မယ်ဒီမှာเนาะဒီက9တစ်ကဒီမှာ9တစ်လို့လာကြတယ်เนาะအဲဆိုဒီပတ်အတွင်းမှာပြန်ကြရှိရเนาะဒီပတ်ဘေးချိန်လာမလဲတော့ပြောတတ်ဘူးလာတော့လာမှာเนาะပြန်ကြကနန်းတစ်လုံးတော့ရှိတယ်ပြီးလို့ရှိရင်ဘယ်နာမှာရှိအောင်မလဲရှာကြည့်မယ်ဒီမှာเนาะထုံရဒီမှာလည်းတစ်ခုเนาะပြန်ချရှာကြည့်မယ်ရှိမရှိကျွန်တော်မှာ9996 94 94 56 49 90 300ဆိုရင်ဒီဟာကဒီဘက်မှာဆိုရင်ပြန်ချကဒီမှာ49ဒီမှာတက်ကြเนาะပြန်ချဒီလိုမျိုးကြာเนาะပြီးလို့ရှိရင်ဒီနားမှာနောက်ထပ်တစ်ခုရှာကြည့်မယ်ဒီမှာလည်း300လာဖြစ်เนาะအဲဆိုရင်ပြန်ချရှာမယ်ဟိုဘက်ထင်မှရှိတာဆိုတော့ဒီမှာ303ဒီမှာပထမနေ့ကိုမှလာကြเนาะဒီမှာ303ပထမနေ့လာကြတယ်ပြန်ကြအခုတွေ့တယ်เนาะဒီကလန်ဒါမှာရှာချင်းတွေ့တယ်ပြီးလို့ရှိရင်ဒီမှာ
ပြီးလို့ရှိရင်ဒီမှာ66ဒီမှာတတွဲ66တွဲပြန်တွဲနေတယ်ဆိုရင်ပြန်တွဲနေတယ်ပဲရှားကြည့်လိုက်တော့ကျွန်တော်ကတွဲလေဆိုရင်9နှစ်တွေ့ရနော်9နှစ်တွေ့တယ်9နှစ်ကြာတယ်ပြီးရင်နောက်တစ်ခုကဒီမှာ9နှစ်ကြာတော့နောက်တစ်ခုရှိသေးတယ်ဆိုဒီမှာ33တစ်ပတ်တွေ့ရနော်33တစ်ပတ်တွေ့ရပြန်ကြာပါလေဆို4 5 5လေးဒီမှာ4 5အဲ့လိုမျိုးပြန်ကြာတယ်နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီရှိသေးလားဆိုရင်ဒီနားမှာရှိသေးလားဆိုတော့တစ်တွေ့နော်တစ်ပြန်ကြာဒီမှာ56ဒီမှာ56ကြာတယ်နော်56ပြန်ကြာကလန်ဒါဆိုတာအဲ့လိုမျိုးပဲနော်ဒါကတို့လာတဲ့ချိန်မှာတက်ကောက်ယူလိုက်ရပဲကလန်ဒါ size ဆိုတာရှာကြည့်မယ်နော်ဒီမှာနှစ်300နှစ်နော်300နှစ်ဖြစ်တဲ့အတွက်သူကဒီနားမှာပါကြမလဲဆိုရင်98နော်ဒီမှာ98ရှိတယ်ဒီမှာလည်း98ပြန်ကြာ98ပြန်ကြာကြည့်နော်အဲ့ဒါတွေကျွန်တော်ရှာတွေ့ထားတဲ့ဥစ္စာတွေနော်အဲ့ဒီအားရှာတွေ့ထားတယ်နော်အဲ့ဆိုရင်ကျွန်တော်တို့ဒီဘက်အတွက်ပြန်ကြာကဒီအရင်ဘက်ကအတွက်ပြန်ကြာပါရှင်းလဲဆိုရင်ခွန်9တလုံးရှိမယ်9တလုံးရှိမယ်20တလုံးရှိမယ်ပြီးရင်ခွန်4ရှိမယ်ပြီးရင်56ရှိမယ်ခွန်1ရှိမယ်1နှစ်ရှိတယ်နော်1နှစ်3 4 5 6ခွန်အဲ့လိုပဲရှိတယ်လောက်မှမများဘူးဒီနောက်ဘက်အတွက်ဒီကနေတလုံးထွက်နိုင်တယ်နော်ပြန်ကြဒါပြန်ကြတပတ်စာကကျွန်တော်ဆုံးနာပြောတယ်အင်္ဂါမကျော်ခွန်ပတ်နော်ခွန်ပတ်မိန်နော်တပတ်စာကျွန်တော်ဒီဟာပဲနော်ကလန်ဒါဆိုင်မှာတစ်ဆိုင်တွေ့ထားတယ်ဒီပြန်ကြရှိတယ်ဆိုတာလာပြောတာပြီးလို့ရှိရင်တပတ်စာကကျွန်တော်ပြတာနော်တပတ်စာကကျွန်တော်ပြတာပြီးလို့ရှိရင်ဒီဥစ္စာကကလန်ဒါကဆုံးနာကကျွန်တော်တို့အရင်ဘက်ကပြောတဲ့အတိုင်းပဲเนาะကျွန်တော်ကိုပူတဲ့မူအရာ831ပါတယ်831ချိန်ကလန်ဒါမှာဘယ်လိုလာကြလဲဆိုတော့ကျွန်တော်ရှင်းပြခဲ့เนาะကလန်ဒါကြီးလိုက်ပြီဆိုရင်သူကလာတက်တယ်เนาะအခုဆိုအဲ့လိုမျိုးဆိုရင်သူကဒီဥစ္စာမှာဆိုရင်ကျွန်တော်အင်္ဂါနဲ့တနင်္လာနဲ့အင်္ဂါမှာကြာတာများတယ်เนาะ4ချိန်အတွင်းပဲဒီကောင်ဒီတစ်ဆိုင်လာပြသွားတာဒီတစ်ဆိုင်ပြတာเนาะဆိုရင်ရပြီเนาะပြန်ကြအတွက်တာရှိမယ်ပြီးလို့ရှိရင်တပတ်စာကတ်ထဲကထိုးမယ်အဲဆိုရင်ကျွန်တော်ဒီ29ရက်နေ့31ရက်နေ့အထိကျွန်တော်နေ့တိုက်ကိုကြတော့ကျွန်တော်နေ့တိုက်ဗီဒီယိုမှာပြန်ပြီးတင်ပေးမယ်เนาะโอเคနောက်နေ့အတွက်ကျွန်တော်မွေးကနန်းကဒီမှာပဲရေးခဲ့မယ်เนาะ6ခွန်တကွက်ရှိတယ်ရင်3ခွန်တကွက်ရှိရเนาะဒီလိုကွဒီကခုပတ်အတွက်ဒီဟာเนาะဒီဟာလာမှာเนาะထိချာ